စက်ကောင်းစက်ကနေပြီးတော့နှိတ်ဆက်လိုက်လို့မြင်မြတ်ဆုံးပြီ channel ပြိပ္ပာယ်ကြည်အလုံးမဲမင်္ဂလာပါခင်ဗျာပြိတဲ့ကျုပ်ခုတ까တင်ဆက်ပေးဖို့ရွေးကြတဲ့အကြောင်းလေးကတော့စက်ကောင်းစက်နေဆက်လိုက်လို့မြင်မြတ်ဆုံးပြီဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပြိတဲ့ပြိမြင်မြတ်စွာနဲ့ညီမနေငယ်တွေမှမတည့်ရသူရှိမယ်လို့လည်းမထင်ပါဘူးเนาะဆယ်စုနှစ်နှစ်ကူးတိုင်အောင်လို့အောင်မြင်ချောချားခဲ့တဲ့မိန်းနာဖြစ်ပြီးတော့အခုချိန်ကြီးလဲမြင်မြတ်အဆန်းကကြံ့မတော်ပဲနဲ့အောင်မြင်တဲ့မိန်းနာတစ်လက်ပဲဖြစ်ပါ යි အလုံးမြောင်အမြင်မှုတွေများတော့ကိုပိုင်ဆိုင်ထားကြကြမယ်ညီမသေးဒီတော့မိန်းနာရည်တွေမှာတယောက်အောင်အောင်ဖြစ်ပါရယ်เนาะ မြင်မြတ်ကတူပေါင်းတယောက်ဆောင်တဲ့ကြွေတိုင်ကိုလည်းဇေယျကိုပါနေပြီးတော့ကြွေဆောင်တဲ့သူဖြစ်လို့အနုပညာနယ်ပယ်မှာလည်းချစ်ခင်သူတွေပေါ်များပါလေ။မြင်မြတ်ကပြျောပြောတဲတဲသူဖြစ်ပြီးတော့သူတကယ်ချင်းနေသူနာမရှိနေသူတွေအားလုံးကိုလည်းကြိုရှင်စေခြင်းသူပဲဖြစ်ပါ යි ။မြင်မြတ်ကကြာဇေယျဇာကောင်းနိုင်ကိုလည်းပြပြောင်းကြွေဆောင်နိုင်ခဲ့လို့အနုပညာလောကရဲ့မှာလည်းနာမည်တစ်ခုကိုခိုင်းမှရရှိထားပါ යි ။မြင်မြတ်ကလူတန်းတွေကိုလည်းရရရောသူဖြစ်ပြီးတော့မကြာခဏဆိုလိုလည်းဘုံဒီတင်တဲ့တက်ကြွရော်သူတွေလည်းလူတန်းဖိနစ်ရှိပါ යි ခင်ဗျ။ပရိသတ်တွေကလည်းယံချစ်တဲ့မြင်မြတ်ကမကြာခဏဆိုလို ပုံသေလေးတင်ပြရတဲ့ లైవ్ တွေတွေကိုလည်းပြလို့ပေးနေရှိပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲညီမြတ်ကတက်တီဘွား2ကိုပတ်သက်နေတဲ့သားတရားအသွန်တို့ခရာကိုပြေတတိ1တက်တီတို့စေဖို့အတွက်သူက Facebook စာမန်အတွက်ပုံမှန်ဝင်ညှတာခဲပါတယ်။ပြေတတိကလည်းထုတ်လို့ရခေကိုတဆင့်ပြန်လျှယ်ကြပြီးတော့ညီမြတ်လည်းလူအများရဲ့ချိတ်ခင်မှုတွေကိုပုံမှုရရှိလာခဲပါတယ်ခင်ဗျာ။ဒီနေ့မှာလည်းညီမြတ်နဲ့ပတ်သက်ပြီးတော့တင်လေးတကူအွန်လိုင်းပုံမှာတော်တော်လေးကိုကြည့်ထားနေခဲပါယ။တင်တွေကတော့တမတော့ဒါဆိုရဲ့ Facebook ကောင့်ကနေပြီးတော့တင်ချာပဲဖြစ်ပါတယ်ခင်ဗျာ။ မိမိအတယောက်အ themes ဆုံသွားပြီလို့တင်ရင်ရတာတယ်လို့တင်ထားပဲဖြစ်ပါယဟုတ်ကဲ့ပါပရိသတ်ကြီးတင်တင်တွေကတော့မိမျက်ကိုမနာလို့လုံးလုံးကျန်လာတကယ်ပဲဆုံသွားလာတော့အတီးပြမတိရသေးပါဘူးခင်ဗျာထပ်ဆောင်တင်ဆက်ပေးခြင်း ਨੇ တင်တင်တွေကတော့ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲစေကောင်းစီကနေထုတ်ပြန်လိုက်တဲ့စစ်မှုမထမ်းမနေရဥပဒေထွက်ပေါ်လာပြီးရဲ့နောက်မှာတော့အမှုပညာရှင်များပါမကြန့်ပြီတူလို့များကလည်းမိမိနဲ့នီးစရာလုံယောက်နေမြေကိုဒိန်းချောင်းနေကြတဲ့သူတွေများပြနေတယ်လို့မိစရာဤဤဌာနငယ်ဖြစ်တဲ့ထိုင်းနိုင်ငံကိုနေလန်းမျိုးစုံနဲ့တွားရောက်နေထိုင်ကြတဲ့သူတွေလည်း အလုံးအများပြားလေးရှိပါရယ်ခင်ဗျာဒါကြောင့်မယ့်ထံဝင်ကြည့်တော့ကပီကရဲရပိုင်တွင်ငါပဲမိမိနိုင်ငံထဲကိုတရားဝင်ဝင်နိုင်သူဆိုရင်တော့ဂျိုးဆိုပါဘာမှမဟုတ်ပဲအောင်းလန်းကနေတရားမဝင်ခိုးဝင်နိုင်သူဆိုရင်တော့ဥပဒေအရရေးယူပြီးတော့မြန်မာနိုင်ငံထဲကိုပြန်ပို့မယ်ဆိုပြီးအတိအလင်းပြောချာထားခဲ့ပါရယ်ခင်ဗျာဟုတ်ကဲ့ပါ channel ပြပိသတ်ကြည့်တော့လည်းပြန်နေကူယူပြီးတော့တင်ဆက်ပေးလိုက်ကြပါရယ်နော်အတို့ပညာတဲ့လေးကိုပေါ့ပေါ့ပါပါလေးကြည့်ကြရင်တော့ channel ပြကို subscribe လေးနေခဲ့ဖို့လဲမမင်းနေနော်